อารมณ์ไม่มีละบ่ทีนี้จนเราเปลี่ยวๆไปเจ้าอย่างนี้ก็รอที่กีตาร์ดีมาปาเลยที่ทูปเป็นลีดีทูดีรู้แล้วก่อนเนาะไอ้ทูปเป็นทูดีลีดีกูเพี้ยวแต่นี่ลีดีไปบ่าเลยอ่ะเราที่ฮาลีอ่ะยังคักแค่อารมณ์มาหูบ่าวแต่เป็นแม่จนเราเรายาวจ้าลีมีอาสุอ่ะเราแต่เป็นแม่แมงกะลีดีกูมากีตาร์ซาดีเดแมงกะลีบ่าวเราจะโชว์ยาวจ้าลีสุดแล้วกูมาซาดีเดยาวจ้าลีสุดที่เอาเพี้ยวแต่ลีดีมาที่ฮาลีจูโกนาลีดีไปเดบ่าว
tu a cha thar le bano alu myo cha thar le le shi de tinaw lo pyan tat de kha ma alu cha ne au cha sia le ma lo ba au de ka lo le nen nen le a paw le o thwat ne au lo pi yo chu ne chu the bi de lo kla la ya ba de a lo ai video ro chu tat de video de khu tat tat lou pi da la shi ba de ai ma le thu pin phyo de ni yo chu pya pi da la shi ba de da a ro ti tat pyan lou pi da ba no okay a lo chu sa la au di thu pin le de khu phyo me so yin prathama au song chu lo tu ma original กับปูรู้บ่าโดมาปาได้ดิโลမျိုးกวาเล่สิเนาะดิโลกับปูรีมาဆိုလို့ရှင်ဒီလိုနောက်มากวาเล่สิအဲ့လိုกวาเล่တွေเนี่ยဖြုတ်လို့ရတယ်နောက်တစ်ခုကသူ့ကိုထိုးပင်လေးတွေကိုဖြုတ်တယ်ကလော်ရန်လေးတွေဒီလိုကော်ကလော်ရန်လေးတွေเนาะဒီလိုဟာမျိုးလေးတွေရှိတယ်โอเคเนาะအဲ့လိုဟာမျိုးလေးเนี่ยကလော်လို့ရတယ်အဲ့တော့ဒီနှစ်ခုကိုကျွန်တော်အရင်စမ်းပြမယ်เนาะအဲ့တော့ဒီကလော်ရန်ကိုကျွန်တော်တို့ဘယ်လိုသုံ
ကတခြားအသီးလေးပေါ်ထောက်ပြီးတော့ဒီလိုဆွဲတဲ့အတွက်ကြောင့်ကလန့်ပြီးကျိုးရတယ်ဒီကနေပြောလို့ရှိရင်လည်းဒီမှာဖိအားမရှိတဲ့အတွက်ကြောင့်ဒီဘက်ကနေဆိုလည်းအစောင်းထုတ်တာပေါ့နော်သူကဒီလိုတဲ့အကောင်းဆုံးကတော့ဒီကိုကလည်းကျိုးလဲမှာဆိုရင်ဒီပေါင်ပေါ့နော်တကယ်လို့ကိုကဒီကောင်ပဲဖြုတ်ချင်တာဒီကျိုးကိုကိုကလဲဖို့အစီအစဉ်မရှိဘူးဆိုရင်တော့ဒီပေါ်မှာစက်ကူပြားလေးခံပြီးတော့ဒီလိုကလောလို့ရတယ်အဲ့တော့ကျွန်တော်ဒီကောင်ကိုနည်းနည်းလေးထိုးလိုက်မယ်ပြီးရင်ဒီလိုဖိချလိုက်မယ်တကယ်လို့ကိုကထိုးသီးရဒီလိုမျိုးအခုဆိုကျွန်တော်တို့ဒီမှာကြက်နေတယ်โอเคကြက်နေတယ်ဆိုရင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုတော့ဒီလိုထိုးပြီးရင်ဒီလိုနှက်โอเคเนาะဒီလိုလေးနည်းနည်းနှက်ပြီးရင်ဖိချလိုက်တော့โอเคเนาะပြန်ပြမယ်เนาะကျွန်တော်တို့ဒီလိုကြာနေတယ်ဒီလိုထိုးတယ်ကလော်တယ်နည်းနည်းလေးအားထည့်လို့မှမတက်တော့ဘူးဆိုရင်ဒီလိုယူမယ်เนาะပြီးတော့မှဖိချလိုက်โอเคเนาะအဲ့ဒါဆိုရင်တော့နည်းနည်းနားလည်မယ်လို့ထင်တယ်โอเคအဲ့တော့ဒီကပူတွေမှာပါတဲ့ဒီကောင်ကတော့ပို့ပြီးတော့မာတာဖြစ်တဲ့အတွက်ကြောင့်သူကတော့ပြီးတော့ဒီကောင်ကဇောင်းလည်းသေးတယ်ဗောနော်အဲ့ဒါကြောင့်ဒီလိုမျိုးထိုးပြီးတော့ไฟตาเนี่ยตัดมีปาลาตัดดิโอเคเนาะเนาะဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ3ခုစလုံးအပုံမြောက်နေပြီเนาะသူကဒီလောက်မြောက်ပြီဆိုလို့ရှိရင်ရပြီเนาะအဲ့ဒါကိုဆက်ပြီးတော့ဖိစရာမလိုလက်နဲ့ပဲဆွဲထုတ်เนาะလက်နဲ့ပဲဆွဲထုတ်โอเคဟုတ်ပြီအဲ့တော့ကျွန်တော်သတိထားမယ့်ချက်ကဒီကနေဒီလိုမကလောအောင်ဒီဘက်ကနေမကလောနဲ့ဘက်ကလည်းမလုံးနဲ့ဒီရှေ့တက်တွေကနေကလောမယ်နော်ရှေ့တက်တွေကနေနော်အဲဆိုရင်တော့ဒီကလောထံနဲ့ဒီကပ်ပူနဲ့တုံးပြူပြီးတော့ကလောတွေနေဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ကကပ်ပူကလည်းအဲ့လိုကွာပါတဲ့ကပ်ပူမရှိဘူးကလောထံလေးလည်းမရှိဘူးဆိုရင်ကျွန်တော်တို့နောက်ထပ်ဘာလို့စဉ်းစားလို့ရသေးလဲဆိုတော့အိမ်မှာဝဲဥလက်အပြားလေးရှိလို့ရှိရင်ဒီလိုမျိုးအပြားကောင်းလေးပေါ့နော်ဒီမှာဆိုလဲအပြားလေးပေါ့နော်အဲ့လိုဟာကိုသုံးပြီးတော့ကျွန်တော်တို့ဒီထိုးပင်လေးကိုဖြုတ်လို့ရတယ်။ Okay သူ့ရဲ့ထုံးစံအတိုင်းကျွန်တော်တို့ဒီရှေ့ဘက်ကနေပဲလုပ်လုပ်မယ်။ဘာကြောင့်လဲဆိုတော့ဒီထိုးပင်လေးတွေရဲ့ရှေ့မှာကကျိုးသွားတဲ့မြောင်းလေးရှိတယ်။အဲ့ဒီမြောင်းလေးကိုဒီလိုခြုံနေတာတစ်ခုခုပေါ့နော်။ဒါမှမဟုတ်ဒီလိုအပြားလေးဒီလိုသေးတဲ့ခေါင်းလေးလဲပြီးတော့အဲ့လိုမြောင်းလေးတွေကိုထည့်ပြီးတော့ကလော်လိုက်လို့ရှိရင်ကျွန်တော်တို့လုံးဝမကျိုးဘူး။ဒီလိုထည့်ပြီးတော့ဒီလိုဖိချလိုက်။ Okay နော်။အဲ့တော့ကျွန်တော်ဒါကိုဖြုတ်ပြမယ်။ဒီမှာမြောင်းလေးရှိတယ်နော်။ဒီခေါင်းလေးကရှေ့ဘက်ကိုသွားရတယ်အဲ့ဒီမြောင်းလေးထဲမှာဒီကျိုးကသွားတာခင်ဗျာဒီကျိုးလေးကျိုးကဒီမြောင်းထဲမှာရှိနေမယ်အဲ့ကျွန်တော်တို့ကထိုးလိုက်တဲ့ဟာကဒီနေရာကိုထိုးတာဒီနေရာကိုထိုးတာเนาะတဲ့တဲ့ထိုးချပြီးမှဒီလိုကလောတာတကယ်လို့ကိုကအချွန်လေးပဲရှိတယ်အပြားမရှိဘူးအချွန်ရှိရဆိုလဲဒီလိုမျိုးကျွန်တော်တို့အချွန်ဒီမြောင်းထဲကြအောင်ဒီလိုနည်းနည်းလေးထိုးထည့်ပြီးတော့ဖိချလိုက်ရအောင်โอเคလွယ်တယ်เนาะအဲ့တော့โอเคဒီကောင်တော့ကျိုးကတင်းနေပြီလို့တော့ကျွန်တော်ပြန်မတက်ပြတော့ကော်ပီဒီကောင်လို့လဲကျွန်တော်တို့ဒီအောက်တက်တွေကိုထိုးမယ်အောက်တက်တွေကိုမိမိရရထိုးချမယ်နည်းနည်းထိုးပြီးတော့ပြလိုက်ပြီးတက်တဲ့ထိုးပြီးโอเคနော်ဒါဆိုရင်ကျွန်တော်တို့ဒီမှာဒါလေးတွေကြွာလာပြီးအပြင်လက်နဲ့ဆွဲထိုးလိုက်တော့
Tinggal rumah ada usul nenek ni boleh upi. Ni lene lagi tau. Di luar ni amio mah, jenar di luar ni tau bika mah di luar ni. Di luar ni ane yang di luar pi lalu sih di luar ni jodoh ada dekat kau ni. Okay no, ane lihat dari sana. Okay. Kalau di kau ni, wau lene di luar biasa itu mau cung lir kau ni tau lu yale. Okay, kau si mah wau lene masih busuh ni, kau si mah ini masih de. Tercari aku ni lepas lu yale, ada balas lor. Ini malu pelajar atau si macam mana? Di luar pelajar, okay. Pelajar ni di kau ni tu, dia ni, ni, apa dia ni usah? Dia ni, no, dah dah siapa di luar dia piye macam? Jangan lu sahun lu tenglu di luar, beli di luar sahun lu tenglu macam apa? Ku, show macam di luar kau ni tu, tercari ni. Tua lah di luar ni, no, sama biasa. Baru leh so, pelajar di kau aja ini dah lu, no. Okay, di luar ni apa? Nampi yang potere u sweater. Abi no? Ada apa ni? Kalau di luar ni ada, kalau di luar pelaya makau yang dah tini hari ni, ni ni lipun hari dah siapa no? Okay. Taka apa ni ba? Okay, di pelaya ni macam siapa? Dah jono curi kat di mana hari ke dah lima piat halu. Di hari ni piat apa piat? Pelaya ni macam siapa? Nampak tini apa le? So jono di luar. Kaji tetelisian lah yar, okay? Kaji tetelisian yar itu, kaji tetelisian problem itu, nenele halai me, di out, tepat cakap guru itu thulai me, okay no? Biar, pichalai me, okay no? Biar tepat cakap uthelai me, pichalai, okay? Kau kita nama suhi no di ni nama segu biar ni balik kami all lalu ya balik, okay no? Di rumyo, biar tepat cakap guru, lalu me, biar. Pecahlah. Okay, we kuai kaji ada lumi. Yang cung ni kau tu, kuna cungur lupa le. Lupa le, biar tu le ni ni le. Kaji udah lumi ada. No, teh yang cung ni asal ni. Di lupa le tu, pecahlah. Okay. Asal ni no, cungur. Di lupa ini masih ada bersih ni le. Di tu bengal ni leu. Di lumi macam jauh ni le. No, di lupa account dah ni pecah. Cungur kalau tu le ni leu, biar biar pecah le. Sembilan malu tema le. Airo cungur le. Di lupa kita jauh le macam tu le. Di tu bengal ni. เชื่อว่าบาร์เลยเชื่อว่าจูเล่จะต้องน่าเลยอยู่ก่อนเนาะเน้นๆอย่างเราเก่งตัวเองมาเท่าไหร่โอเคทีวีดีโอเรียร์เราดีแล้วบาร์เลยนอกจากวิดีโอเรียร์มาเลยจะเนาะบาร์เลยที่พิเศษเจนเลยสุดท้ายอุ้ดเช่นก็มาวันนี้ไปดูอะไรอย่างบาร์เลยอารมณ์เจ้าตัวเต็มมาเลยครับ